ဒီလိုမုတ်နေရသွားကြတဲ့မှာအလွယ်တကူညက်နိုင်လို့သွားဖို့ပေါက်တွေကိုဖြစ်စေတယ်ဖလိုရိုက်ကသွားအတွင်းကြတဲ့ထိဝင်ရောက်နိုင်လို့သွားဖို့ပေါက်တွေကိုမဖြစ်စေဘူးသွားဖို့ပေါက်မဖြစ်စေရင်တရားရဂိုင်းနှုတ်အာမခန်ဒီဖော်မြူလာ Colgate Double Boost တရုတ်ဟာရေချောင်းသုတေသနဂျိုဒူတလုံးကိုကမ္ဘာပတ်လမ်းကြောင်းပေါ်လွှတ်တင်ခဲ့ပါတယ် H1B2 ဂျိုဒူကိုတင်ဆောင်သွားတဲ့ March 4B ဒုံးပြန်ကိုတရုတ်နိုင်ငံမြောက်ပိုင်းရှန်စီဒေသမှာရှိတဲ့တိုင်ယွန်ဒုံးကျည်လွှတ်တင်ရေးစခန်းကနေအောက်တိုဘာ25ရက်နေ့မနက်ပိုင်းမှာအောင်အောင်မြင်မြင်လွှတ်တင်နိုင်ခဲ့တာပါH1B2 ဟာအဝေးထောက်လမ်းမှုအာယုံခံစနစ်တွေတပ်ဆင်ထားပြီးတော့ကမ္ဘာဘက်လမ်းကနေတဆင့်ပင်လယ်သမုဒ္ဒရာရဲ့ရေကြောင်းအသရေအချက်လက်တွေကိုယာယီသွားမှာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပိုင်းအတွင်းတုန်းကတရုတ်ကလွှတ်တင်ခဲ့တဲ့ H1B2A ဂျိုဒူနဲ့အခုဂျိုဒူတို့ကိုပူးပေါင်းပြီးတော့ပို့ပြီးတော့စုံလင်တဲ့အချက်လက်တွေစုဆောင်းနိုင်မယ်လို့တရုတ်ရဲ့ဂျိုဒူလွှတ်တင်ရေး project အကြံပေးတူကပြောပါတယ်။တရုတ်ဟာနောက်ထပ်ဂျိုဒူနှလုံးဖြစ်တဲ့ H1B2C နဲ့ H1B2D နှလုံးကိုဖတ်ပြီးတော့လွှတ်တင်ဖို့စီစဉ်ထားပါတယ်။အဲ့လာတာတွေကကမ္ဘာပတ်လမ်းမှာကွန်ရက်တစ်ခုလိုမျိုးဂျူရုလေးလုံးချိတ်ဆက်အလုပ်လုပ်စီမှာဖြစ်ပါတယ်ဂျူရုအလုံးစုံလင်သွားချိန်မှာတော့တရုတ်အနေနဲ့ကမ္ဘာရေချောင်းသွားလာမှုနဲ့ပတ်သက်တဲ့အချက်အလက်တွေကိုအချိန်နဲ့တပြေးညီတိတိကျကျရရှိနိုင်မယ်လို့ဆိုပါတယ်ကုန်သွယ်ရေးလမ်းကြောင်းသင်္ဘောတွေသွားလာမှုထူထပ်တဲ့ရေပြင်တွေကိုဂျူရုကလည်းစောင့်ကြည့်သုတေသနပြုနေတာကစိတ်ကမ်းတွေရဲ့လုပ်ငန်းဆောင်ရွက်မှုနဲ့ဒီရေလမ်းကြောင်းတွက်ဆမှုတွေမှာထိရောက်တဲ့ကောင်းကျိုးတွေရရှိစေမယ်လို့လည်းသိရပါတယ်